ရဏမြတ်သုံးပါးလို့နေတကဝဆရာသခင်ကျေးဇူးရှင်ဖြစ်တော်မူသောအဘမဟာတန်တိတမဟုတ်ဆရာတော်ပြည့်စုံဉာဏ်တော်ဟာတန်တာယုကျိုးလက်စုံမူ၍ရှိခိုးကြရသောကောင်းမှုကုသိုလ်ကံစေရနာတတ္တပညာဝရိယတို့ကြောင့်မိမိတို့အလိုရှိရတောင်းကြတာသောမဟုမနာမတိအမြင်ဉာဏ်ဖြစ်သောနိဗ္ဗာန်တော်ကောင်သတ္တမယကိလေသာဗုဒ္ဓလောင်တတ်တို့၏ကင်းရာကုန်ရာ600ဖြစ်သောနိဗ္ဗာန်တို့၎င်းဒုက္ခခတ်သိမ်းတို့၏ငြိမ်းရာသိမ်းရာဖြစ်သောနိဗ္ဗာန်တို့၎င်းယောဂီတို့ဉာဏ်ကြိုးစားပွားများအားထုတ်စေဖြစ်သောဥပဒနာဉာဏ်သည်ဉာဏ်သောမဲ့ဉာဏ်တို့ကျေစုကျူ၍နိဗ္ဗာန်တို့မျက်မှောက်ကျူလွယ်နိုင်ကြသည်ဖြစ်ကြပါစေ
သောတိပါတိသောတိပါတိအပြမသရိယာဝေရမဏိသိက္ခာပရံသမာတိယာမိသောတိပါတိဝေရမဏိသိက္ခာပရံသမာတိယာမိမမြတ်သောမမြတ်သောကျင့်ကိုကျင့်ကိုကျင့်ခြင်းမှာကျင့်ခြင်းမှာသံကျင်ကြောင့်ဖြစ်သောသံကျင်ကြောင့်ဖြစ်သောသိက္ခာပုဒ္ဓောကိုသိက္ခာပုဒ္ဓောကိုသိနိုင်ရဲ့စွာသိနိုင်ရဲ့စွာသောက်ကြည်ပါ၏သောက်ကြည်ပါ၏မုဒ္ဒဝါဒဝေရမဏိသိက္ခာပရသမာရိယာမိမုဒ္ဒဝါဒဝေရမဏိသိက္ခာပရသမာရိယာမိမဟုတ်မမှန်မဟုတ်မမှန်ပညာဝါကြွားပညာဝါကြွားပြောကြခြင်းမှာပြောကြခြင်းမှာသံကျင်ရောက်ဖြစ်သောသံကျင်ရောက်ဖြစ်သောသိက္ခာပုဒ္ဓောကိုသိက္ခာပုဒ္ဓောကိုသိနိုင်ရဲ့စွာသိနိုင်ရဲ့စွာသောက်ကြည်ပါ၏သောက်ကြည်ပါ၏သုရမေရယမစ္စပမဒဒါနာဝေရမဏိသိက္ခာပရသမာရိယာမိသုရမေရယမစ္စပမဒဒါနာဝေရမဏိသိက္ခာကုသိုလ်ပညာကုသိုလ်ပညာဥစ္စာတို့ကိုဥစ္စာတို့ကိုမေလျော့ခြင်းဤမေလျော့ခြင်းဤအကြောင်းဖြစ်သောအကြောင်းဖြစ်သောသိရရဲ့သိရရဲ့သောက်စားခြင်းမှာသောက်စားခြင်းမှာသံကျင်ရောက်ဖြစ်သောသံကျင်ရောက်ဖြစ်သောသိက္ခာပုဒ္ဓောကိုသိက္ခာပုဒ္ဓောကိုသိနိုင်ရဲ့စွာသိနိုင်ရဲ့စွာသောက်ကြည်ပါ၏သောက်ကြည်ပါ၏ဝိကာလသောဒနာဝေရမဏိသိက္ခာပရသမာရိယာမိဝိကာလသောဒနာဝေရမဏိသိက္ခာပရသမာရိယာမိနေသွေညသာနေသွေညသာသာသောခြင်းမှာသာသောခြင်းမှာသောင်းခြင်းကြောင့်ဖြစ်သောသောင်းခြင်းကြောင့်ဖြစ်သောသိက္ခာပုဒ္ဓောကိုသိက္ခာပုဒ္ဓောကိုသိနိုင်ရဲ့စွာသိနိုင်ရဲ့စွာသောက်ကြည်ပါ၏သောက်ကြည်ပါ၏နိစ္စနိစ္စဒိဋ္ဌိဒိဋ္ဌိဝါရိတာဝါရိတာဝိတုကဝိတုကသတ္တနာသတ္တနာမာလကန္တမာလကန္တဥဒေပနာဥဒေပနာသာရဏသာရဏမန္တနာမန္တနာဝိကုဒနာဒါနာဝေရမဏိသိက္ခာဗရဏမာရိယာမိဝိကုဒနာဒါနာဝေရမဏိသိက္ခာဗရဏမာရိယာမိသာသနာတော်ဤသာသနာတော်ဤမြောက်တန်ရင်တပွဲဖြစ်သောကိုယ်တိုင်ကခြင်းကိုယ်တိုင်ကခြင်းသူတစ်ပါးကိုကထိုင်ခြင်းသူတစ်ပါးကိုကထိုင်ခြင်းသူတစ်ပါးကဒီကိုသူတစ်ပါးကဒီကိုဖြည့်ချူခြင်းဖြည့်ချူခြင်းကိုယ်တိုင်ဖြည့်ဆိုခြင်းကိုယ်တိုင်ဖြည့်ဆိုခြင်းသူတစ်ပါးကိုဖြည့်ဆိုခိုင်းခြင်းသူတစ်ပါးကိုဖြည့်ဆိုခိုင်းခြင်းသူတစ်ပါးဖြည့်ဆိုဒီကိုသူတစ်ပါးဖြည့်ဆိုဒီကိုနားထောင်ခြင်းနားထောင်ခြင်းကိုယ်တိုင်ဒီမုတ်ခြင်းကိုယ်တိုင်ဒီမုတ်ခြင်းသူတစ်ပါးကိုဒီမုတ်ခိုင်းခြင်းသူတစ်ပါးဒီကဘာဒီမုတ်ဒီကိုနားထောင်ခြင်းသံတန်ခြင်းနန္တာသိခြင်းနန္တာကြောင့်တို့ခြင်းအတင့်အတဲအပြည့်အပြည့်ပြုခြင်းအလေးမှဆောင်ခြင်းကြောင့်ဖြစ်သောသိက္ခာပုဒ္ဓောကိုသိနိုင်ရဲ့စွာသိနိုင်ရဲ့စွာသောက်ကြည်ပါ၏သောက်ကြည်ပါ၏ဥစ္စာတေယနာမဟာတေယနာဝေရမဏိသိက္ခာပရသမာရိယာမိဥစ္စာတေယနာမဟာတေယနာဝေရမဏိသိက္ခာပရသမာရိယာမိသရံတော်ရဲ့မြင်သောနေရာသရံတော်ရဲ့မြင်သောနေရာစံကျေသောစံကျေသောပညာပညာအယုတ်များဖြင့်အယုတ်များဖြင့်ရေကျေပြုလုပ်ကြသောရေကျေပြုလုပ်ကြသောမြင့်သောနေရာမြင့်သောနေရာမြတ်သောနေရာတို့၌မြတ်သောနေရာတို့၌တယောင်တန်ရသွာတယောင်တန်ရသွာမြေဆိုင်ခြင်းမမြေဆိုင်ခြင်းမတောင်ကျင်ရောက်ဖြစ်သောတောင်ကျင်ရောက်ဖြစ်သောသိက္ခာပုဒ္ဓောကိုသိက္ခာပုဒ္ဓောကိုသိနိုင်ရဲ့စွာသိနိုင်ရဲ့စွာသောက်ကြည်ပါ၏သောက်ကြည်ပါ၏ဇီဝိတံဇီဝိတံသာသမနောတိသာသမနောတိသိက္ခာဗြဟံသိက္ခာဗြဟံန
နာသသာမိနာသသာမိဇိဝိတံဇိဝိတံမိမိအတ္တကိုမိမိအတ္တကိုသာသမာနောပိသာသမာနောပိသောယညာတော်လေသောယညာတော်လေမယံမယံတတိတော်တို့သည်တတိတော်တို့သည်သိခာပတံသိခာပတံယခုသောသောအတောယခုသောသောအတောစေပါတိလစေပါတိလသိခာဗုဒ္ဓမြတ်ကိုသိခာဗုဒ္ဓမြတ်ကိုနတ်သသမ္မနတ်သသမ္မအတိတ်ထာသောသိခာထာသောသိပိုင်းသာတွင်သိပိုင်းသာတွင်မစွန့်ရတော့ပါဗျာမစွန့်ရတော့ပါဗျာဣတံသောပုံညာဣတံသောပုံညာနိဗ္ဗာန်တ္တာနိဗ္ဗာန်တ္တာဣတိယောဣတိယောဟောတုဟောတုသန္တိသန္တိသင်္တယသင်္တယနောအမကံနောအမကံမယားတိတော်တို့ဤမယားတိတော်တို့ဤဣတံပုံညာဣတံပုံညာယနေ့ယခုယနေ့ယခုလူတန်းရတော့လူတန်းရတော့သာနာသုတသောတိယသောသီလကုသိုလ်သီလကုသိုလ်ပါဉ္စယသောပါဉ္စယသောภาวนาကုသိုလ်ภาวนาကုသိုလ်นาจายะသောนาจายะသောธรรมสวนกุသိုလ်ธรรมสวนกุသိုလ်วิโลกยายะသောวิโลกยายะသောปัญญาวิสสะกุသိုလ်ปัญญาวิสสะกุသိုလ်อัตตุสุหีนิพพานัตตะนิพพานัตตะวิสัตตะตังวิสัตตะตังเนยมันโตเนยมันโตนิพพานอินิพพานอิสัจเยวิสัจเยยาจัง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 ก้องเหยโตก้องเหยโตสัพพันติสัพพันติขอจูขอจูสินสิมะตวีเจ็บบาดีตรีเจ็บบาดีตรีทิวิทังตัมปัตติทายะเวนะลุณะนิพพานทุ่งนั้นโดฉันทะกุเปยิงมาสวดနိုင်တော်ติตระณีนานิญัมมะละกุเวหัตโตจุณะทินิโตตระณะกองญินทาปองเปเสินด้วยตุมะกวยอะเถกะสัมมนังกะตังเองกาสิริสงเยญีโตอุปาทะทีลันโจจันเนหะจึงกาณะมะกวาสงญาอุปุพพิกะโรมะภิโตธัมมันติกะกองเตยะโรมะกุသာရိပံကတဝါကောင်းစွာသိသိသူတော်နည်းဖြင့်ဆောင်ရည်ကြကုန်ကြီး၍တုံမေစပါးသီလ၌ဒီကြသဖြင့်သီလဝင်လာကြကုန်သောသူတော်ရှင်ပါတော်သည်သဗ္ဗကိစ္စနိအလုံးစုံသောသီလကိစ္စသမာဓိကိစ္စပညာကိစ္စတို့ကိုအပမာဒိနာမမိမလျော်မပေါ့မစားသတ္တိတရားဖြင့်သံပါတိသာဒီဒီပြည့်စုံဆောင်ထိန်ကြကုန်လောတရားတော်ကိုရှင်းမပေါ်မြားအထုတ်ကျူးလာဖို့ကိုဒီကိုဒီကိုရဲ့စိတ်တိုင်းကြအသိခံပိုင်းခြားတွင်မှာအရိယတထမြတ်တအောင်လို့ကျူးသာပြီးတော့ပြုပြင်ပေးပါကိုယ့်ရဲ့စိတ်တိုင်းကြပြုတ်ပြင်းပြီးသွားသည်ဆိုရင်တော့ပေါ်ရာထင်ရှားရာအာယုံမှာဖြစ်တတ်တဲ့ယောဂီများကပေါ်ရာထင်ရှားရာမှာရှိပါအလေးချင်းအာမေတိတို့နှာသီးဝရည်ရလေးတဲ့ယောဂီများကလည်းနှာသီးဝရင်းမှာအာယုံကြီးဆန်းပြီးတော့အကျုပ်ကံပြတိုင်းပြတိုင်းမှာနှလုံးသွင်းပြီးတော့ရှုနိုင်အောင်အလေးချင်လုပ်ပါကိုယ်ဉာဏ်သားလေးတွေကိုသတိထားသောအကျုပ်ကံတရားပေါ်တိုင်းပေါ်တိုင်းမှာအသိဉာဏ်လေးဂိမ်းပြီးရှုရနေရမှာသဘောတမ်းမှန်ဖို့အရေးကြီးတယ်ဝေဒနာနဲ့ပြောရင်နဲ့ဥပ္ပခါရောက်ရမယ်
ကျင့်ရပရမတ်ခွဲလိုက်ရင်ပရမတ်အမြင်ကိုရောက်ရမယ်ပရမတ်မြင်ရောက်တဲ့ပုဂ္ဂိုလ်ဒီဝေဒနာမှာလည်းဥပေက္ခဝေဒနာကိုရှုပြီးသားတတိပဌံအာကောင်းလို့ကျင့်ရပဲနွယ်သွားခြင်းတော့ဥပေက္ခဝေဒနာရဲ့သဘောတရားအမှန်ကိုမရောက်နိုင်ပဲချမ်းသာတဲ့ပဲရောက်လိုက်ဆင်းရဲတဲ့ပဲရောက်နိုင်ရဲ့ဒီအသောနှစ်ဘက်ကမလွတ်နိုင်တော့အောင်ကိုယ်အချိန်ကြီးခုံဆုံးသွားပါလိမ့်မယ်။အဲဒီပုံမှာအမြင်ရှင်းပြီးတော့အတိကိန်းဖို့ကကြီးညက်ဆိုတဲ့အထေပရမတ်ဆိုတဲ့သဘောအမှန်ပိုင်ပိုင်နိုင်နိုင်နဲ့သိနိုင်အောင်ရှိပထိုင်နေတဲ့တကူလုံးတကောင်လုံးဟာရှင်ညာဆိုတာကိုနားလည်ထားတယ်ဒီပေါ်မှာပေါက်ပြန်သည်များအရာလေးတွေကိုပရမန်လို့နားလည်ထားတယ်တရားတိတည်းရဲ့ကျိုးစားလာလို့ရင့်ကျက်လာတဲ့အချိန်ကိုယ်မြင်တဲ့အမြင်ပေါ်မှာသံဒိဋ္ဌိကဆိုတဲ့ကိုယ်ပိုင်ဉာဏ်လေးနဲ့ကိုယ်တိုင်မြင်နိုင်ဖို့အရေးကြီးလေတော့ကိုရှုတဲ့အရှုကအာယုံကိုမြင်နေတဲ့အခိုက်မှာကိုပင်ကိုပိုင်သိတဲ့ကိုသိရောက်မရောက်ဒါလေးကိုပုံဖော်ပြနေကိုပိုင်သိတဲ့ကိုသိရောက်တယ်ဆိုရင်တော့ရှုတဲ့ပုဂ္ဂိုလ်တိုင်းပါမြပါသူများပစ္စတရားလမ်းဆုံးနေတဲ့အတိမာခြင်းရှိမတဲ့ခဲနဲ့ရက်နေခဲ့ရင်တော့ဝမ်းနေကြပြီ။ပေါ်လာတဲ့အရှုခံလေးတွေမှာကောင်းကိုရှင်းတဲ့ပြည့်ညတ်ကိုခွာလန်းပြီးတော့သဘောထားအမှန်နဲ့ပေါ်ရာကိုရှုရမယ်ဆိုတဲ့အတိုင်းနာတာလေးပေါ်တော်လဲနာတာလေးကိုရှုတယ်ကျင်နာလေးတွေသုဒာလေးတွေတုံနာလေးတွေခုံနာလေးတွေပေါ်တော်လဲသူတို့ကိုလိုက်ရှုတယ်ယုတ်တရားရှုခံလို့လဲနားလည်ထားလို့ယုတ်တရားရှုခံပေါ်မှာရှုပါတယ်ဖြစ်ပြရှုရမယ်ဆိုလို့လဲဖြစ်ပြကိုရှုပါတယ်နာကြားထားတဲ့ဘဟုသုဒာအတိရှုဆိုတော်လဲရှုပါတယ်တဲ့အဲ့ဒီရှုတဲ့နေရာမှာကိုယ်တိုင်မြင်တဲ့ကိုယ်ပိုင်သိအဲ့ဒီအကြည့်ရောက်ဖို့ကတော့အထူးကြိုးစားရလိမ့်မယ်ကိုယ်ပေါ်မှာအာယုန်လေးစိုက်လို့နှာခေါင်းနာလီဝမှာပဲကြည့်ကြည့်ခေါင်းကိုခြေတက်မှာပဲအာယုန်စိုက်စိုက်အထဲကိုမြင်နေတာကဉာဏ်ခင်းနေသေးတယ်မြင်တဲ့အာယုံပြုလို့သဘောကိုရောက်ရင်လည်းအချင်းမတွေ့တော့ဘူးကြောက်တဲ့နေရာမှာကိုဩဟောဒီကိုကောင်းကြီးမတွေ့ရအောင်ကြောက်နေတာမျိုးကိုလည်းကြုံရမှာပဲဒီလိုကြုံလာတဲ့အခါမှာကြောက်နေတဲ့အပြောက်ကြီးဟောဒီကိုဆိုတဲ့အချင်းကြီးကြောက်နေတာသဘောပေါ်မှဉာဏ်ရောက်တဲ့အခါကြောက်ပါတယ်ဒီသဘောတရားလေးပေါ်မှာတတိပဋ္ဌာန်အမြင်နဲ့လဲရောက်တယ်လို့တတိဌာနဘာဝနာဆိုတဲ့ဉာဏ်အမြင်ရောက်ရင်လဲရောက်တယ်ဒီအကြောင်းနှစ်မျိုးမှာတတိပဋ္ဌာနဘာဝနာဆိုတဲ့ဉာဏ်အမြင်ကိရင်လမ်းတည့်သွားပြီတတိပဋ္ဌာန်ရောက်တော့ရင်းနဲ့လမ်းဆုံးနေတယ်ဆိုရင်သူများသက်သက်ကြမ်းမ်းဆုံးနဲ့အဖြစ်ကမကြော်လွန်နေလေဘူးနာရာကိုနားတယ်လို့သိတယ်တုတ်တာကိုလှုပ်တယ်လို့သိတယ်ကျင်နာကိုကျင်းတယ်လို့သိတယ်ရုပ်ပေါ်တာကိုရုပ်တရားလို့သိနေတယ်ဒါလေးတွေကိုတဲ့တစ်ခုနဲ့တစ်ခုကြမ်းသာသွားတဲ့အခါဖြစ်ပြဲလို့လည်းပဲနှလုံးသွင်းပါလေဒီအချိန်ကမှပြန်ပြီးတော့အာယုံပြုတ်ပြီးကိုသိတဲ့အတိတ်လေးကိုဆန်းပြလိုက်ပါနာရာလေးရဲ့ပေါ်လာမှုကိုနာရီဆိုတဲ့စိုင်းပုတ်မလွတ်တဲ့အဖြစ်နဲ့ရှုနေသမျှခြင်းလေးလို့ပေါ်လာတဲ့အခါမှာခြင်းလေးဆိုတဲ့အမည်စိုင်းပုတ်လေးကိုမလွတ်ခင်းနဲ့ရှုနေသမျှတတိပဌံနေပင်မာရင်ရှိသေးတယ်
တတိသနာဘာဝနာကိုရောက်တဲ့အခါမှာလှုပ်ခလဲပေါ်လို့တိလိုက်တဲ့အချိန်မှာဘုမရှိတာပြန်မြင်သွားတယ်။လှုပ်တယ်လို့ဆိုင်းဖို့ကိုဆွဲကြည့်နေရလိုက်ဘူး။နာခလဲပေါ်လိုက်တယ်တိလိုက်တယ်တိတဲ့အချိန်မှာပဲမရှိတာကိုပြန်မြင်လိုက်တော့နာတဲ့သူလာကိုဆိုင်းဖို့ဆွဲကြည့်မရတော့ဘူး။ဒါလေးနှစ်ခုကိုရှင်းလို့ပြတော့လုတ်ကလေးနာကလေးပေါ်တယ်လုတ်တယ်နာတယ်လို့သိပြီးမှသူ့တာရှိတယ်နော်လုတ်တယ်နာတယ်ပြလာတဲ့အရာကိုသိလိုက်တာနဲ့မသိတာကိုတန်းမြင်တာလေရှိတယ်ဒီမြင်တစ်ခုရဲ့ထူးခြားချက်လေးကိုသိကြည့်ပါအဲ့ဒီအမြင်တစ်ခုပေါ်မှာမိမိကသဘောတမ်းမှန်စွာနဲ့ကိုယ်တိုင်သိတဲ့ကိုယ်ပိုင်ဉာဏ်လေးရဖို့အတွက်ပြလာတဲ့တရားလေးပေါ်မှာခေါင်းကိုရှင်လက်မတွေ့ပဲနဲ့ရှုနိုင်တာကတော့တဲ့တတိပဋ္ဌာန်လေးလေခေါင်းကိုရှင်လက်ပြောက်နေတတိဌာနဘာဝနာလေးခေါင်းကိုရှင်လက်ပြောက်နေခေါင်းကမြင်နေတဲ့အမြင်လေးမှာသဘောတရားလေးကိုရှိတဲ့နေရာမှာလှုပ်ကလေးပေါ်လို့လှုပ်တယ်လို့ရှိပြီးရှုတာလှုပ်ကလေးပေါ်လို့မရှိတာလေးကိုမြင်ပြီးကြည့်တာဒီနှစ်ခုမတွေ့ပါဘူးလောက်တာကိုလောက်တယ်လို့သိပြီးရှိနေတာကတတိပဋ္ဌာန်။လောက်တာကိုလောက်တယ်လို့ပြလိုက်တဲ့အချိန်မှာပဲအတိလေးကမသိတာလေးမြင်လိုက်တာ။တတိကံကဘာဝနာတော့။တဏှိပြောရင်ဉာဏ်နဲ့ပြန်ပြောရင်ငါးပါးနဲ့မြင်တာနဲ့သုံးပါးဆိုတဲ့သမာဓိနဲ့တွေ့တာဒါမျိုးပါလေ။သမာဓိအားကောင်းလို့မြင်နေတာဒီတတိပဋ္ဌာန်လေးပဲပါလေရှိတယ်။ဉာဏ်အမြင်ဖြစ်သွားလို့မြင်တဲ့အခါကျတော့ဖြစ်ပြီးတော့ဖြစ်သွားတာ။ကွာသွားပြီ။ကိုယ်တိုင်ဉာဏ်နဲ့မြင်လိုက်တဲ့အချိန်ကျတော့စိုက်ဖို့တွဲချင်မရဘူး။တွေးချင်တော့ချင်မရဘူး။ခုပေါ်တဲ့တရားလေးကိုတဲ့ပေါ်တဲ့နေရာလေးကြည့်လိုက်ချင်းမရှိတော့ဘူး။ဒါကိုပဲဟုတ်တော်ဝအပ္ပဝိတ္တနာအနိစ္စံမမျော်လေးတဲ့နေရာကအကြောင်းတက်တယ်လို့ပေါ်လာတဲ့ဓမ္မလေးတွေပေါ်တဲ့နေရာမှာပဲချုပ်ပြောက်ပျက်စီးသွားတယ်ဒါကိုအနိစ္စလို့ခေါ်တာပေါ်တဲ့နေရာလေးကိုကြည့်လိုက်ရင်မရှိတာမြင်လားမရှိတာလေးကိုမြင်ရမယ်ဆိုပေါ်တဲ့နေရာလေးမှာအောင်ချုပ်ကနေပေါ်သွားပြီနာကနေပေါ်တယ်ကျင်ကနေပေါ်တယ်ဒါလေးတွေကိုလှုပ်တယ်နာတယ်ကျင်းနေလို့စိုက်ဖို့လေးဆိုပြီးကြည့်လိုက်ရင်အတိအကျအတိအကျဖြစ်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 လို့ရှုလိုက်တာကဉာဏ်အမြင်မပါသေးတဲ့နေတဲ့သဘုဒ္ဓကပညာနဲ့ရှုနေတာအဲ့ဒါလေးတွေကိုကွဲအောင်ခွဲပြီးတော့ပိုင်းပိုင်းနိုင်နိုင်သိနိုင်အောင်ကြိုးစားပြီးတော့သူများကကြာလမ်းသုံးနေကြတာဟာကိုကငင်းနေသေးတဲ့ကတဲ့အမီနာမစိုက်ဖို့ပြင်းနဲ့ဆွဲပြီးသိလာခဲ့တဲ့အတိနောက်မှာပါနေတာဟာကိုယ်တိုင်သိမြောက်သေးဘူးအဲ့ဒီပုံမှာသဘောတမ်းမှန်လိုက်လို့ဒီစိုက်ဖို့ပြင်းတက်ချင်မရပဲတပြည့်သေးပြတ်တာကိုမြင်နေချင်းအောက်ပြန်သဘောလေးနဲ့ဒီသဘောလေးပုံမှာဉာဏ်လေးကြီးသိနိုင်တဲ့အချိန်ကိုယ်ပိုင်ဉာဏ်လေးနဲ့သိသွားပြီ။ကိုယ်တိုင်ဉာဏ်လိုက်တဲ့အမြင်မို့လို့ယုံမှန်တယ်ရကင်းသွားပြီ။ဆရာသမားကြီးပြောတဲ့အတိုင်းအော်ကျင့်မှန်ပါလား။တတိပဋ္ဌာန်အမြင်နဲ့တတိပဋ္ဌာန်ဘာဝနာအမြင်မတူပါလား။တမာတိအမြင်နဲ့ပညာအမြင်မတူပါလား။သမထအမြင်နဲ့ဝိပဿနာအမြင်မတူပါလား။မတူနိုင်တဲ့အချက်တွေအများကြီးပါ။ကိုယ်ပိုင်ကိုယ်တိုင်ဉာဏ်နဲ့မြင်တဲ့အမြင်မျိုးလေးရအောင်ကျိုးသာသိကြပါလေ။ယောဂီများတရားရှိတယ်ဆိုတာဟာသဘောကိုမြင်ရအောင်ရှိတဲ့အလို့။သဘောမသိရင်တော့ရှိရတာအခက်အခဲရှိတာပေါ့။သဘောသိသွားပြီဆိုရင်ရှိရတာကိုကတွေ့သွားပြီ။အလို့ဆိုတာလက်ကမှာပြင်နိုင်တာပဲ။ဝိပဿနာလည်းစရှိရမှာတော့ပြင်နိုင်တာပဲ။သိလာသဘောပေါက်လာတဲ့အခါကျတော့၃ရက်၄ရက်၅ရက်လောက်ရောက်ပြီဆိုရင်ရှိရတာအသင့်ကြီးသွားပြီ။ဉာဏ်မြင်ကလည်းအသိတရားပေါ်မှာသိသွားပြီ။အဲ့ဒါလိုအသိကြီးကင်းပြီးတော့ရှုတယ်မှာ။အာယုန်တစ်ပါးစိတ်မများခြင်း၊နှာခေါင်းနာပြီးပါလေရှိလိုက်ရင်နှာခေါင်းနာပြီးမတွေ့ရတော့ဘဲဤကနေ၊နှွေးကနေလေးသိနေတယ်။ဤတာ၊နှွေးတာလေးကိုဤတယ်၊နှွေးတယ်လို့သိနေရင်တတိပဌာန်။ဤတာ၊နှွေးတာလေးရဲ့သဘောလေးပေါ်မှာပေါက်ပြန်တဲ့အမြင်လေးနဲ့ဉာဏ်ရောက်သွားတဲ့အမြင်မရှိသဘောလေးကိုစံတွေ့ရတယ်။သာသာပြိတ္တနာဘာဝနာဉာဏ်အမြင်ဒိဋ္ဌိတွေသိပြီးတော့မှရှုနိုင်တဲ့ရှုွယ်ကိုယ်တိုင်ကိုယ်ပိုင်ဉာဏ်နဲ့သိတဲ့အတိသူများသက်တဲ့လမ်းဆုံးမြတ်ကလွန်မြောက်တဲ့အတိဒီအတိမျိုးရဖို့ဆိုတာတကယ်တော့ကျေလွယ်ပါလေ
သဘောပေါက်မြန်ဆင်းအောင်လေကျွမ်းနိုင်ရတယ်ခံယူလာယူတဲ့ပုဂ္ဂိုလ်ကလည်းသဘောချင်းပြီးတော့အတိလေးကိုနှလုံးသွင်းပြလိုက်တဲ့အချိန်မှာတစ်စက်မှလွဲပြားအကြောင်းရှိပဲအရှုတန်နဲ့အရှုမြန်ကောက်ကွာတဲ့နေတဲ့အတိကိုလည်းရသွားတယ်အဲ့ဒါလေးတွေကိုသတိထားပါဒီအချိန်မှာအထူးကြောင့်တုံးနဲ့အမြင်ရှင်းနိုင်တယ်လည်းမေးတော့မပြောင်းပြက်နိုင်မှလားလို့တစ်စက်မှမမြင်နေတဲ့မြင်ဝင်ယူကြမယ်နှလုံးသွင်းလေးကိုနာတာလေးအစဉ်တက်နေတဲ့အခါကျင်တာလေးအစဉ်တက်နေတဲ့အခါသတိထားလိုက်ပါနာရီကျင်နေလို့စိုင်းပုတ်မပြောက်ခဲနဲ့ရှိနေတဲ့အမြင်နဲ့ထောက်ပြန်တဲ့သဘောရဲ့လို့နှလုံးသွင်းလိုက်တဲ့အမြင်မတူဘူးအဲ့ဒီအမြင်မတူတယ်လို့တဲ့ဉာဏ်အောက်မှာတွေ့လိုက်ရတဲ့အမြင်ချင်းကလည်းကွဲသွားတယ်ပြန်ပြီးတော့ပြန်ထမ်းနိုင်အောင်ပြောမယ်အစဉ်တန်းနေတဲ့အခိုက်မျိုးမှာကြုံရတဲ့နာမှုရှင်မှုနဲ့တဲ့တုံလာတဲ့အခါသဘောထားလေးကိုလေ့လာနိုင်အောင်နာတာကိုနာတယ်လို့ရှုပြီးတော့သိတာနဲ့ထောက်ပြန်တဲ့သဘောလေးကိုနှလုံးသွင်းလိုက်တဲ့အချိန်နဲ့မတူဘူးကျင်နာကိုကျင်တယ်လို့ရှုနေတဲ့အမြင်နဲ့အဲ့ဒီကျင်သဘောလေးကိုပဲထောက်ပြန်တဲ့သဘောလေးနဲ့နှလုံးသွင်းပြီးတော့အာရုံပြုလိုက်တဲ့အချိန်မတူကြဘူးဒါလေးပေါ်မှာသတိထားပြီးတော့သင်္ကြန်နိုင်အောင်အစဉ်တန်းတိုက်လေးမှကြိုးစားကြည့်ပါ။တနည်းပြောရင်အမည်တက်ပြီးရှုတာနဲ့အဲ့ဒီတက်နေတဲ့အမည်ရဲ့အပေါ်မှာပဲဘာမှမသိသလိုမမြင်ဘူးသလိုနဲ့အမည်ဘပေါ်ပဲသိရုံသိတဲ့အသည့်မတူညာဘူး။တရားစီနဲ့နေတယ်သိမ့်မွေ့တယ်အခုပြောတာပြရမတ်ကိုမြင်နိုင်တဲ့အမြင်ကိုပြောလိုက်တာပါနာရာကျင်နာလေးအစဉ်တန်းပြနေတဲ့နာရီလို့သိတဲ့အသည့်ကျင်နေလို့သိတဲ့အသည့်အမြင်လေးပေါ်ပေါ်သိတဲ့အသည့်အဲ့ဒီပုံမှာတဲ့ကိုမမြင်ဘူးလို့မြင်လိုက်ရတဲ့အခါအမြင်မတတ်ဘူးကိုမစားဘူးလို့စားလိုက်ရတဲ့အခါမှာဘာအရသာရဲ့လို့အမြင်မတတ်နိုင်ဘူးသိတော့သိလိုက်တယ်အဲ့တိုင်းလေနာရီဘလောက်ပြပြကျင်နာရီဘလောက်ပြပြကိုကနာရီကျင်နေဆိုရယ်အတိလေးသိမ်းလို့လာတာဒီဆိုင်ပုတ်ပြလိုက်တာအခုနာရီကျင်နေဆိုရယ်ဆိုင်ပုတ်နောက်ကိုရယ်မလိုက်တော့ရင်းနဲ့သိရင်သိတဲ့အတိလေးနဲ့ဆိုင်ပုတ်လွတ်ပြီးတော့အာယုံလေးကျနှလုံးသွင်းကြည့်အမီဟာလျှောက်ပြီးတော့အရှုကံပရမတ်ပေါ်မှာဉာဏ်အမြင်လေးကောက်သွားသိပြီးရှင်းနေတဲ့ရှုွက်လေးဟာကိုဉာဏ်မှာရှိတာလေးပဲသဘောသားမှရောက်တော့ဖြစ်ချက်ကိုလည်းကောက်သွားမြင်လိမ့်မယ်အဲ့ဒီအမြင်အဲ့ဒီအခြေလေးရအောင်ယောဂီကြောစင်များကိုယ်ပိုင်ဉာဏ်နဲ့မြင်နဲ့ကိုယ်တိုင်သိတဲ့အတိလေးကိုအခုရှုွက်လေးနဲ့တကွာတွဲတင်ပြလိုက်ပြီအဲ့ဒီသဘောလေးကိုရအောင်ကြံရှိတဲ့အခြေလေးတွေမှာသဘောထားမှန်သွားတဲ့ဆက်လက်ကြိုးစားအမြင်တောင်ရှုပွားပြီးကြပါ